1960 ခုအေဒီလ၁ရက်နေ့မှာအမေရိကန်ဂီတဆရာ2ဦးမြန်မာပြည်ပြည်သားများကိုဖြေဖျော်ဖို့ရောက်ရှိလာခဲ့ပါတယ်။မြန်မာအစိုးရတဦးနဲ့တွေ့ဆုံခဲ့တဲ့အပြင်ပြည်ထောင်စုမြန်မာနိုင်ငံတော်ဂီတသူခုမအဖွဲ့ချုပ်ကြီးနဲ့လည်းဂီတဆရာဆွေးနွေးမှုများပြုလုပ်ခဲ့ကြပါတယ်။မြန်မာအမေရိကန်ဂီတဖလှယ်ပွဲကိုတော့အေဒီလ21ရက်နေ့မှာကျင်းပခဲ့ပါတယ်။တသားသားနဲ့မြောက်လို့ပေးတာမဟုတ်ဘူးကွယ်ရင်စသာနဲ့ရင်လိုက်ရတာအဝတ်စားပါလေလွန်တင်နဲ့ရင်စသာနဲ့ဟောမြင်လိုက်ရတာအဝတ်စားပါလေလွန်တင်နဲ့သွန်သစ္စာလာရောင်ချေခိုင်ညာရန်ပွင့်လန်းပန်းတို့နဲ့ထွန်းသစ္စာလာရောင်ချေအညာရန်ပွင့်လန်းပန်းလို့နဲ့ရိုးရိုးသားသားနဲ့ရုပ်တို့မြို့မှာကရေနတ်တဲ့မြနန္ဒာရေညွန့်ညွန့်ရေခါတန်းနဲ့ဝဲမန်းတောင်ရဲ့အထူးကောင်းသူပြောပြရဲ့မြနန္ဒာရေညွန့်ညွန့်ရေခါတန်းနဲ့ဝဲမန်းတောင်ရဲ့အထူးကောင်းသူပြောပြရဲ့ပြောရင်းလေသာပါပြီရဲ့တိတ်ကောင်းမြို့မယ်နေဦးတန်တော်
မဂီတာနဲ့အကဟာတိပြက်စိတ်ကိုဆွဲဆောင်တိမ့်ညွတ်စေခဲ့ပါတယ်။အမေရိကန်ပါတလာကိုချင်းချင်းလဲလဲတီးတတ်ပေမဲ့မြန်မာပါတလာကိုတော့တီးမကြည့်ဘူးတဲ့အတွက်မတန်းညွန့်စီကပါတလာကိုအမေရိကန်တချင်းတပုတ်လောက်တီးကြည့်စမ်းမရသေးလို့ပြန်တောင်းနေပါတယ်ခင်ဗျာ Alabama with a banjo on my knee Going to Louisiana, my true love for the sea Oh, Susanna, why don't you cry for me I'm going to Alabama with a banjo on my knee Oh, Susanna, why don't you cry for me I'm going to Alabama with a banjo on my kneeIt rained all night the day I left, the weather it was dry. The sun so hot I froze to death, Susanna don't you cry. Oh Susanna, oh don't you cry for me. I'm going to Alabama with a banjo on my knee. Oh Susanna, oh don't you cry for me. I'm going to Alabama with a banjo on my knee. Talu yai, todo mai te apua. Kamale vibajano, kamale vibajano. Tu ame ai lo no. Ba pelu yai, yiza talu yai.Todo mai te apuao